လာပါ MNTF YouTube channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီတစ်ခေါက် share ပေးခြင်းတဲ့အရာလေးကတော့ Windows 10 တွေ Windows 11 တွေမှာ antivirus software တွေအပြင်တခြား protection software ဘာတစ်ခုမှမသုံးဘဲနဲ့ဒီ Windows 10 တွေ 11 တွေကိုကျွန်တော်တို့ကဘလို့စိတ်ရှာနဲ့ antivirus မကိုက်အောင်ဘလို့သုံးရမလဲဆိုတဲ့ step လေးတွေကိုကျွန်တော်ပြောပြပေးပါဟုတ်ပြီနော်ဒီ step လေးတွေကျွန်တော်လုပ်တဲ့အတိုင်းပဲနေတိုင်းကိုလုပ်တဲ့အလုပ်တွေမှာထည့်လုပ်သွားမယ်ဆိုရင် antivirus software ကိုထည့်စေရမလိုပဲနဲ့ AACC သုံးလို့ရတယ်။ဘာကြောင့် antivirus software ကိုမထည့်စေချင်တာလဲဆိုရင်ကွန်ပျူတာတစ်ချို့မှာ antivirus software တစ်ချို့ထည့်လိုက်တယ်ဆိုရင်အရန်ကိုကွန်ပျူတာကလေးသွားတယ်။တချို့ antivirus software တွေက run နေတဲ့စားတယ်အကုန်စားတယ်။ဟုတ်ပြီနော်အဲ့တော့ဒီကောင်တွေက background မှာ run နေတယ်ဆိုရင်ကိုယ့်ရဲ့ software တွေကကောင်းကောင်းမွန်မွန် run လို့လည်းမရအောင်အထူးသဖြင့်မြန်မာနိုင်ငံလိုနိုင်ငံမျိုးမှာဆိုရင် C software တွေအများစုအသုံးပြုကြတာဖြစ်တဲ့အတွက်အဲ့လို software တွေ run တဲ့အခါမှာ antivirus software တွေထည့်ထားတယ်ဆိုရင်ဘလို့မှအဆင်မပြေဘူးဟုတ်ပြီနော်အဲ့လိုလူတွေအတွက်ကျွန်တော်ဒီဗီဒီယိုလေးကိုအဓိကလုပ်ပေးရခြင်းဖြစ်တယ်ဒီဗီဒီယိုသုံးမယ်ဆိုရင်ကြည့်ပြီးသွားပြီဆိုရင်ဗီဒီယိုအစနဲ့အဆုံးထိတရားကြည့်ပြီးတော့ကျွန်တော် step by step ကိုနေတိုင်း follow လုပ်သွားဟုတ်ပြီနော်ဒါဆိုရင်ကျွန်တော် antivirus software ကိုလုံးဝထည့်စရာမလိုဘဲနဲ့သုံးရမယ်။ဘာကြောင့်လဲဆိုရင်အခုကျွန်တော်ဒီကွန်ပျူတာကိုကျွန်တော်စဝယ်ပြီးတည်းကကျွန်တော်သုံးတာ2နှစ်ရှိပြီ။အဲ့ဒီ2နှစ်လုံးမှာကျွန်တော် virus နဲ့ကြုံတွေ့ရတဲ့ပြဿနာတစ်ခေါက်မှကျွန်တော်မဖြစ်ဘူး။အဲ့ဒီမတိုင်ရင်ကျွန်တော်မသိခဲ့တဲ့ကာလတွေကပဲ ransomware တွေတခြား virus တွေကျွန်တော်ကိုက်ခံရဘူးတယ်။ဟုတ်ပြီနော်။ဘာကြောင့်ကျွန်တော်ဘယ်လိုလုပ်လဲဆိုတာကိုကျွန်တော် step by step ကျွန်တော်အရင်ဆုံးအကုန်ပြောပြမယ်။ပထမဆုံး step ကတော့လူတိုင်းသိတဲ့အတိုင်းပဲ Windows 10 နဲ့ 11 မှာပါတဲ့ protection setting Windows Defender ဟုတ်ပြီနော် Windows Defender Windows Security Setting ပေါ့အဲ့ဒီဟာကိုလူအများစုကတိတ်ပြီးတော့အလုံးမလုံးဘူးတိတ်ပြီးမယုံရဘူးလို့ပြောကြတယ်မှားပါတယ်ဒီမှာရှိတဲ့ဒီ setting တွေကိုသွားမယ်နော် setting တွေက privacy and security အထက်ကနေ open Windows Security ဆိုတဲ့ကောင်လေးကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်ဒီမှာဒီ Windows Defender setting ရောက်သွားလိမ့်မယ်အဲ့ဒီမှာ virus and threat protection setting ဆိုတဲ့ကောင်ဝင်လိုက်မယ်ဝင်ပြီးတော့ကျွန်တော်ဒီထဲကနေပဲတခြား antivirus software တွေအလုံးလုံးတူလို့ပဲကျွန်တော်ဒီမှာအလုံးလုံးလို့ရတယ်။ဟုတ်ပြီတော့ပထမဆုံး option က scan လုပ်လို့ရတယ်။အဲ့ဒီမှာ scan option တွေကိုသွားပြီးတော့ virus ဝင်နေလို့တန်တရားရှိတယ်ဆိုရင် full scan ကိုနှိပ်လိုက်ဒါမှမဟုတ် Windows Defender antivirus scan ကိုနှိပ်ပြီးတော့ run လိုက်လို့ရတယ်။ဟုတ်ပြီနော်ဒါဆို scan နောက်လိုက်မယ်ဆိုရင်သူက virus ရှိတယ်ဆိုရင်ရှိတဲ့အကြောင်းသူပြပေးလိမ့်မယ်။ဟုတ်ပြီနော် virus ရှိတယ်ဆိုရင်သူကဒီပုံစံမျိုးလေးတက်လာလိမ့်မယ်။ဟုတ်ပြီနော်ဒီမှာ folder access လို့ဒါဆိုကျွန်တော်တို့ကဒီကောင်လေးတွေကိုကြည့်ပြီးတော့ဘာပေါ့ bias တစ်ခုကိုနှိပ်လိုက်မယ်ဆိုရင်ဒီမှာ action ဆိုပြီးတော့ရှိရမလားအဲ့ဒီ action မှာကျွန်တော်တို့က allow လုပ်ရှင်တာလား delete လုပ်ရှင်တာဆိုတော့သူကဒီမှာပြလိုက်မယ်ဒါ bias တွေမဟုတ်တာဖြစ်တဲ့အတွက်ဒီမှာ allow on device ဆိုပြီးတော့ပဲရှိနေလိမ့်မယ်ဟုတ်ပြီနော်ဒါကျွန်တော် example ပြပေးတာနောက်တစ်ခုကကျတော့ကျွန်တော်တို့ကဒီမှာ ransomware protection ပေါ့ဟုတ်ပြီနော် ransomware protection အကြောင်းကကျွန်တော်ဗီဒီယိုတစ်ခုလုပ်ပြီးတော့တက်ကိုပြောထားတဲ့အရေးကြီးတာဖြစ်တဲ့အတွက်အဲ့ဒီ ransomware protection အကြောင်းကိုကြတော့ဒီဗီဒီယိုလေးမှာပဲသွားကြည့်ပေးပါကျွန်တော်ဒီအပေါ်လေးမှာတင်ပေးထားမယ်ဟုတ်ပြီနော်ပြီးတော့ပြီးဆိုကျွန်တော်တို့ကဖွင့်ရမယ့်ကောင်လေးကဒီ virus and threat protection setting လေးကိုသွားပြီးတော့ real time protection နဲ့ cloud deliver protection ဆိုတဲ့ကောင်လေးနှစ်ခုကိုဖွင့်ပေးထားရမယ်ဒီကောင်ကတော့တစ်ချက်ဖွင့်ပြီးသွားပြီဆိုရင်အများတန်းပွင့်နေမှာပဲဟုတ်ပြီနော်တစ်ခါလေကျွန်တော် software installation လုပ်ရှင်တဲ့အခါမှာဆိုရင်မှဒါဒီ real time protection ကိုပိတ်ပြီးတော့ software installation လုပ်ပေးဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့ virus protection အတွက်ကဒီ step လေးတွေနဲ့အဆင်ပြေသွားပြီOkay နောက်တဲ့ step ကကြတော့ကျွန်တော်တို့က step menu ထဲကိုသွားမယ် step menu ထဲကိုသွားပြီးတော့ကျွန်တော်တို့က SCCU RITY security and maintenance လို့ရိုက်လိုက်မယ်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်ဒီမှာ security and maintenance control panel နဲ့ထဲကနေရသွားပြီးတော့ step by step သွားလို့ရတယ်လို့ search bar မှာဒီလိုရိုက်လိုက်မယ်ဆိုရင် security and maintenance ဆိုရင်ကြာလာလိမ့်မယ်ဟုတ်ပြီနော်ဒီကောင်လေးကိုနှိပ်လိုက်မယ်အခုလိုမျိုးလေးကြာလာလိမ့်မယ်အဲ့ဒီမှာ security ဆိုတဲ့ tab ရဲ့ maintenance ဆိုတဲ့ tab ရဲ့နှစ်ခုရှိတယ်ကျွန်တော်တို့အဓိကကြည့်ရမယ် security ဆိုတဲ့ tab မှာဒီမှာဒီကောင်လေးတွေ on ထားလားဆိုတော့ကြည့်မယ်တချို့ windows တွေမှာဆိုရင် network firewall ကိုလည်းသူက on ထားတယ်ဆိုရင် on ထားတဲ့အကြောင်းပြမယ် virus protection ကိုလည်း on ထားရတယ်ဆိုရင် on ထားတဲ့အကြောင်းပြမယ်တကယ်လို့ firewall on လားမ on လားသိချင်တယ်ဆိုရင်ဒီကောင်လေးကိုတစ်ချက်နှိပ်လိုက်မယ်ဆိုရင်သူကဒီမှာ on ထားလား off ထားလားဆိုတော့ပြလိမ့်မယ်ဟုတ်ပြီနော်အဲ့ဒါကအခုနောက်ကျွန်တော်တို့ဒီ security setting မှာပဲပါတယ်ဟုတ်ပြီနော် virus and protection setting ရဲ့၃ခုမြောက်မှာ firewall and network protection setting ဆိုတဲ့ကောင်လေးဟုတ်ပြီနော်အကောင်လေးကလည်းရေးကြည့်ပါတယ်ပြီးတော့ပြီဆိုရင်ကျွန်တော်ဒီကောင်လေးကို on ထားပြီး maintenance လုပ်ရမယ်
ပထမဆုံး maintenance ကကြတော့ change security and maintenance setting ဆိုတဲ့ခေါင်းလေးကိုနှိပ်ပြီးတော့ဒီထဲမှာတစ်ခါလေတည်းကြာရင်ကိုယ့်ရဲ့ computer ဒါမှမဟုတ် virus ကြောင့်ဒီမှာရှိတဲ့ option လေးတွေကိုပိတ်နေတတ်တယ်အဲ့တော့ကျွန်တော်ဒီ option လေးတွေအကုန်လုံးကိုဖွင့်ပေးထားရမယ်အကုန်လုံးကို selection ပေးထားပြီးသွားပြီဆိုရင် change user account control setting ကိုနှိပ်မယ် yes ပေးလိုက်မယ်ဒီမှာတွေ့လားဒါကို तू က default အနေနဲ့ကျွန်တော်တို့ကဒီလိုမျိုး minimum လောက်ဖြစ်နေလိမ့်မယ်ဒါကိုအမြဲတမ်းလို့အပေါ်ဆုံးမှာ always notify ကိုရွေးပေးလိုက်ဟုတ်ပြီနော်ဒီကောင်လေးကိုရွေးလိုက်မယ်ဆိုရင် तू ကဘယ်လိုဖြစ်မလဲဆိုရင်ကျွန်တော် application တစ်ခုဖြစ်တာဖြစ်ဖြစ် file action တစ်ခုလုပ်လိုက်တဲ့အခါမှာပဲအခုနလိုပေါ့ကျွန်တော်လုပ်လိုက်တဲ့အခါမှာ yes no ဆိုတဲ့ box လေးတက်လာတယ်မလားအဲ့လို box လေး तू ကအမြဲတမ်းတက်နေမယ်ဒါပေမဲ့ဒီကောင်လေးကိုလှုပ်ထားတဲ့အခါမှာလုံးဝဒီကျွန်တော်ရဲ့ computer control ကကျွန်တော်တို့စီမှာရှိတယ်ကျွန်တော်တို့မသိဘဲနဲ့ computer ကဘာမှလုပ်လို့မရတော့အဲ့လိုမျိုးဖြစ်သွားလိမ့်မယ်ဟုတ်ပြီအဲ့ဒါကျွန်တော် recommend ပေးချင်တာတော့ထိတ်ဆုံးကိုတင်ပြီးတော့ okay ပေးထားလိုက် yes ပေးထားလိုက်ဒါဆိုရင်ဒီ security and maintenance setting ထဲမှာအဆင်ပြေသွားပြီ okay နောက်တစ် step တစ်ခုကကြတော့အရေးကြီးတယ်ဘာကြောင့်အရေးကြီးလဲဆိုရင်ကျွန်တော်တို့အဓိက bias ဝင်တဲ့နေရာလည်းဖြစ်တယ်ဟုတ်ပြီနော်ကျွန်တော် computer တွေကို bias ဘယ်လိုဝင်လဲဆိုရင် application တစ်ခုခု installation လုပ်လိုက်တာနဲ့စပြီးတော့ bias ဝင်တယ် okay ကျွန်တော်တို့က website တစ်ခုခုကိုတွားတယ်ဥပမာ Zaka website အနေနဲ့ဘယ်လို site အနေနဲ့ပေါ့တွားတဲ့အခါမှာကြော်ညာလေးတွေတက်တယ်အဲ့ဒီကြော်ညာတွေကိုကမသိဘဲနဲ့ဖြစ်စေသိလို့ဖြစ်စေနှဲ့တဲ့အခါမှာတစ်ခါလေကြာရင်ကျွန်တော်တို့က software ကိုသူက download ဆွဲသွားတယ် download ဆွဲပြီးတော့တစ်ခါလေကြာရင်သူက installation မလုပ်ဘဲနဲ့ကိုကသွားပြီးတော့ installation လုပ်မိတာနဲ့ bias ကိုက်သွားနိုင်မယ် okay အဲ့တော့ကျွန်တော်တို့က first တခုအကြံပေးချင်တာက software ကို down တဲ့အခါမှာလုံးဝစိတ်ရှသေချာရတဲ့ website တွေက down C software နေနေပါ software နေနေဟုတ်ပြီနော်စိတ်ချတဲ့ website ကနေ down ပြီးမှ installation လုပ်တကယ်လို့ကိုယ်တိုင်ကစိတ်မရှာရဘူးကိုယ့်ကိုတန်တရားရှိတဲ့ file name တွေကလည်းနည်းနည်းယုံကြည်စရာမကောင်းဆိုရင်တော့လုံးဝအဲ့ဒီ file ကိုမသုံးနဲ့ဖြတ်ပစ်ဟုတ်ပြီနော် okay အခုကျွန်တော်ဒီမှာဆိုရင် Viber ဆိုတဲ့ကောင်လေးကိုကျွန်တော် down ထားတယ် okay အဲ့ဒီ down ထားတဲ့ကောင်လေးကိုကျွန်တော်က installation မလုပ်ခင်မလုပ်ရမလဲဆိုရင် right click ထောက်မယ် right click ထောက်တဲ့အခါမှာ Windows 10ဆိုရင်သူကဒီပုံစံမပေါ်ဘူးခုလိုမျိုးလေးပေါ်လိမ့်မယ် Windows 11ဖြစ်တဲ့အတွက် right click ထောက်ပြီးတော့ show more option ဆိုတဲ့ကောင်လေးကိုနှိပ်လိုက်မယ်ဆိုတော့ကျွန်တော်ဒီမှာ scan with Windows Defender ဆိုတဲ့ option တွေရှိတယ်တွေ့လားအဲ့ဒီကောင်လေးကလက်ကားပေးထားတာမဟုတ်ဘူး application တိုင်း installation လုပ်တဲ့အခါမှာဒီကောင်လေးကိုနှိပ်မယ် scan with Windows Defender ကိုနှိပ်ပေးလိုက်မယ်ဒါဆိုရင် तू ကဒီမှာ scan ပေးသွားလိမ့်မယ် scan ပြီးရတဲ့စောက်ပေးလိုက် virus ရှိတယ်ဆိုရှိတဲ့အကြောင်းပြပေးလိမ့် virus မရှိဘူးဆိုရင် तू ကဒီမှာ zero threat found ဆိုပြပေးလိမ့်မယ်ဒါဆိုရင်အဆင်ပြေသွားပြီ virus မရှိဘူးဆိုရင် installation လုပ်လို့ရပြီ okay တကယ်လို့ C software ဆိုတာတချို့လူတွေနားလည်မယ်နော်ကျွန်တော် C software လို့ပဲပြောတယ်အဲ့ဒီ C software တွေ installation လုပ်တဲ့အခါမှာတော့ဒီလိုမျိုးသွားလိုက်လို့မရအောင်ဒီလိုသွားလိုက်တာနဲ့ तू application delete ဖြစ်သွားလိမ့်မယ်ဟုတ်ပြီနော်အဲ့လိုအခါမျိုးမှာဆိုရင်တော့ကျွန်တော်အကြံပေးချင်တာကလုံးဝကိုစိတ်ရှသေးကြရတဲ့ website လေးရှိတယ်ကျွန်တော်က YouTube မှာပြောပြပေးလို့မရလို့တကယ်လို့အဲ့ဒီ website လေးသိချင်တယ်ဆိုရင်တော့ page messenger ဒါမှမဟုတ် Telegram ကနေလာမေးပြီးကျွန်တော်ဖြေပေးမယ်ဘယ် website တွေကနေ application download ကောင်းလဲဆိုတာဟုတ်ပြီနော်ဒီကောင်လေးကတော့နီးလေးတနည်းဖြစ်တယ် okay နောက်တစ်ခုကကြတော့ကျွန်တော်တို့ Windows Defender ထက်ကောင်းပြီးတော့ကျွန်တော်ပေါ့ပါသုံးလို့ရတဲ့ website တခုဒီ Virus Total ဆိုတဲ့ website လေးဒါလေးသိတာကျွန်တော်ကြားပါပြီဟုတ်ပြီနော်အဲ့ဒီ Virus Total ဆိုပြီး Google မှာရလိုက်အပေါ်ဆုံးမှာရှိတဲ့ Virus Total ဆိုတဲ့ website ကိုသွားနှိပ်လိုက်နှိပ်ပြီးသားဆိုကျွန်တော်ဒီမှာဒီလိုမျိုးလေးပေါ်လိမ့်မယ်အဲ့ဒီမှာ shows file ဆိုပြီးတော့ရှိတယ်တွေ့လားအဲ့ဒီ shows file ကိုနှိပ်ပြီးတော့ application တွေကို scan functional file တွေအကုန်လုံးကို scan ဖတ်ခိုင်းလို့ရတယ်ဟုတ်ပြီနော်ဒီကောင်လေးကိုထောက်ပြီးတော့ open နှိပ်လိုက်မယ်ဆိုရင်သူက scan ဖတ်ပေးလိမ့်မယ် bias ရှိရဲဆိုရင်သူရှိတဲ့အကြောင်းပြမယ်ဒါဆိုရင်ကျွန်တော်တို့ bias ရှိရဲဆိုရင် installation လုပ်စရာမလိုဘဲနဲ့ delete လုပ်လိုက်လို့ရတယ်ခင်ဗျနော်ဒီ website လေးကိုလည်းသုံးလို့ရတယ် Virus Total ဆိုတဲ့ website လေးဒါလေးကတော့ကျွန်တော်အပူအနေနဲ့ပြောပြတာပေါ့ Windows Defender သုံးရုံနဲ့အဆင်ပြေပါတယ်တခြား heavy file တွေမှာသာဒီကောင်လေးကိုသုံးကြည့်ပေါ့ okay နောက်ထပ်တစ်ခုအရေးကြီးတာက application ခုနကျွန်တော်ပြောပြီးသွားပြီเนาะ application တွေကို down တဲ့အခါမှာ second ဖတ်ဖို့ရယ်အခုဒီကောင်ကကျတော့ website တွေတွေ့တဲ့မြတ် website တွေအကုန်လုံးကိုရှောက်မဝင်နဲ့ website တိုင်းမှာသူကကြော်ညာတွေရှိတယ်အဲ့ဒီကြော်ညာတွေကိုကမသိဘဲနဲ့နှိမ့်မိလိုက်တဲ့အခါမှာ bias တွေတမျိုးမဟုတ်တမျိုးဝင်တတ်တယ်ဟုတ်ပြီနော်အဲ့ဒါကျွန်တော်တို့က website တိုင်းကိုလိုက်ဝင်စရာမလို okay ဒီမှာကျွန်တော်ဟို example အနေနဲ့ Virus Total ဆိုတဲ့ website ကိုကျွန်တော်ရိုက်လိုက်တယ်သူ့ရဲ့ official website ကဒီမှာအောက်ကိုသွားကြည့်လိုက်မယ်ဆိုရင်အဲ့ဒီ Virus Total ကိုမှတခြား website တွေအများကြီးရှိအောင်မယ်ဟုတ်ပြီနော်ဒါဆိုအခုကျွန်တော်တို့ဒီမှာ Windows Security အရာတိတ်မပေါ်သေးတာဒီမှာဆိုရင်သူ့ရဲ့ alternative website တွေရှိလိမ့်မယ်
ဟုတ်ကဲ့အဲ့လို website တွေကိုဝင်တဲ့အခါမှာဒီ virus က secure ဖြစ်လားမဖြစ်လားသိကျင်တယ်ဟုတ်ပြီနော် okay အခုကျွန်တော်ဥပမာအနေနဲ့ပေါ့ဒီ website တစ်ခုကျွန်တော်ဝင်လိုက်တယ်ဝင်ပြီးသွားပြီဆိုသူ့ရဲ့အပေါ်မှာဒီမှာ link လေးရှိရတွေ့လားအဲ့ဒီ link လေးကိုကျွန်တော်တို့ control C နဲ့ copy ယူလိုက်ပြီးသွားပြီဆိုဒီမှာ URL ဆိုတဲ့ကောင်လေးထဲကိုသွား paste လုပ်လိုက်ပြီး enter နှိပ်လိုက်ဒါဆိုရင်အဲ့ဒီ website ကစိတ်ချရလားစိတ်ချနဲ့ဝင်ပြီးတော့စာတွေပဲဖတ်လို့ရတာ download ရလဲဆိုတာကို second ဖတ်သုံးလို့ရတယ်ဟုတ်ပြီနော်ဒါဆိုရင်သူကစိတ်ချရတယ်ဆိုဒီမှာသုံးလို့ရတယ်ဒါက website တွေကိုစစ်တဲ့နည်းပေါ့ okay အကြံပေးချင်တာကတော့ antivirus ကြော်ညာတွေအရန်တက်နေတယ်ဆိုရင်အဲ့ဒီ website ကိုမသုံးနဲ့တခြား website ကြော်ညာနေတဲ့ website တွေကိုသုံးကြည့် premium website တွေကတော့လုံးဝစိတ်ချရတယ်ပြီးသွားပြီဆိုရင် online မှာကျွန်တော်တို့ form တွေပါတယ်တွေ့တဲ့အခါမှာလုံးဝ form တွေကိုမဖြည့်မိစေနဲ့နောက်တစ်ခု bias တစ်မျိုးအကြောင်းကိုကျွန်တော်ပြောပြပေးမယ်နော်ခဏလေး okay နောက်တစ်ခုကကြတော့ကျွန်တော်တို့က mail တွေ telegram တွေ viber တွေမှာကိုက facebook တွေပေါ်မှာပေါ့မသိဘဲနဲ့ဒီ cancel မဲ့ဖောက်တာတွေပါလို့အဲ့လိုဖုန်းနံပါတ်တွေရှောက်ပေးတယ် gmail တွေရှောက်ပေးတယ်အဲ့လိုအခါမျိုးမှာအဲ့ဒီ gmail တွေဖုန်းနံပါတ်တွေကိုတုံးပြီးတော့ bias အနေနဲ့လူတွေက hack မှုအတွက်အခုလိုမျိုး mail တွေပို့တယ်ဒါဆိုဒါကျွန်တော်ရဲ့တင်တန်းကိုရောက်လာတဲ့ mail သူရေးထားတဲ့စာလေးကိုဖတ်ကြည့်လိုက်မယ်ကျွန်တော်တို့ရဲ့ဒီ page ကိုတုံးထားတဲ့ AD account က disable ဖြစ်သွားတာဒါလုံးဝ Facebook ကပို့မယ်ဆိုရင်သူကဒီအတိုင်းပဲပို့တာဟုတ်ပြီနော်တကယ်လို့ကိုကမသိဘဲနဲ့ဒီ link ကိုသွားနှိပ်လိုက်ပြီးတော့ကျွန်တော်တို့ရဲ့ login နှိပ်လိုက်မယ်ဆိုရင် bias တော့မဟုတ်ဘဲနဲ့ကျွန်တော်တို့ရဲ့ Facebook account တွေသူတို့စီပါသွားလိမ့်မယ်ဟုတ်ပြီနော်အဲ့ဒါကျွန်တော်တို့အမြဲတမ်းလိုမေးနေဟုတ်ပြီနော်တခြား Viber တွေ Telegram တွေဘာနေဝင်ဒီလိုမျိုး link တစ်ခုပို့လာလဲဆိုရင်အဲ့ဒီ link ကိုဘယ်တော့မှမနှိပ်နဲ့ဟုတ်ပြီနော် link ကိုဘယ်တော့မှမနှိပ်နဲ့အဲ့ဒါစိတ်ချရဆုံးပဲโอเคเนาะဒါဆိုသူ့ရဲ့ email address တွေပါဖတ်เสียရမလို့ email address တွေကြီးလိုက်နာမည်တွေဘာတွေမှမသိဘူးเนาะဒါကိုကျွန်တော်နှိပ်ပြီးတော့ user name Facebook ထည့်လိုက်မယ်ဆိုရင်တွားပြီး account ကပြတ်သွားပြီโอเคအဲ့လိုဖြစ်သွားလိမ့်မယ်ဒါကတော့ကြောက်เสียအကောင်ဆုံးပေါ့ဟိုဘက်ကနေလူကနေကိုယ်ကိုလုံးဝလာပြီးတော့ attack လာလုပ်တာဟုတ်ပြီနော်ဒါကတော့ protect လုပ်ရှင်နေဆိုရင်တော့ကိုယ့်ဘာသာကိုတတိထားပြီးတော့ mail တွေပါတယ်ဖတ်တဲ့အခါမှာတေချာဖတ်ဘယ်သူပို့လဲဆိုတဲ့ email address ကိုတေချာဖတ် email address ကမှန်တယ်ဆိုမှသာ live လုပ်ပေးဟုတ်ပြီနော်Okay နောက်ဆုံးနည်းကတော့ကျွန်တော်တို့ Windows update နဲ့ဆိုင်တဲ့နည်းလေးပေါ့ကျွန်တော်ပြီးခဲ့တဲ့ဗီဒီယိုတစ်ခုမှာ error တွေပါတက်တယ်ဆိုရင် Windows update လုပ်ဖို့ပြောခဲ့တယ်တကယ်တော့ error တက်တယ် Windows update လုပ်ပြီးမှတက်တယ်ဆိုရင်အဲ့ဒီ error ကိုဖြေရှင်းနေဆိုရင် Windows update တွေကိုဘယ်လို uninstall လုပ်ရမလဲဆိုတဲ့ဟာကိုကျွန်တော်ပြောခဲ့တယ် Okay အခုဒီမှာကျွန်တော်ဗာပြောရမလဲဆိုရင် Windows update ကအမြဲတမ်းတက်တယ် Windows update တက်တာဖြစ်တဲ့တော့ကျွန်တော်တို့ရဲ့ကွန်ပျူတာမှာဒီ blue screen error လို့ခေါ်တဲ့အပြာရောင် screen ပေါ်လာပြီးတော့error မျိုးတွေတက်လာပြီဆိုရင် update ကိုကျွန်တော်လုံးဝပိတ်ရှင်လာပြီဘယ်လိုပိတ်ရမလဲဆိုရင်ဒီမှာ pause update ဆိုတဲ့ကောင်လေးရှိတယ်တွေ့လားအဲ့ဒီကောင်လေးနဲ့ပိတ်တာအလုံးမလုံးဟုတ်ပြီနော်အဲ့ဒါလုံးဝကြီးကိုပိတ်ရှင်လာပြီအဲ့ဒီ error ကိုကျွန်တော်မမြင်ချင်တော့ဘူးဆိုရင်ဘယ်လိုပိတ်ရမလဲဆိုရင် step menu ထဲကိုသွားမယ် SCRVIC ရဲ့ service လို့ရိုက်လိုက်မယ်ဒီမှာ service ဆိုတဲ့ကောင်လေးရှိတယ်တွေ့လားသူ့ကို runnet administrator ဆိုပြီးတော့ဖွင့်လိုက်မယ် yes ပေးလိုက်မယ်ဒီမှာတက်လာပြီဒီဘက်ဘေးတက်လာတဲ့ကောင်လေးထဲမှာကျွန်တော်တို့က window update ဆိုတဲ့ကောင်ကိုရိုက်ရှာမယ် okay ဒီမှာ window တက်လာပြီဒီမှာ window update ဟုတ်ပြီနော် window update ကိုတက်လာပြီဆိုရင်သူ့ကို right click ထောက်မယ် property ထဲကိုသွားမယ်အဲ့ဒီမှာ startup type က manual default အနေနဲ့ကသူက automatic ဖြစ်နေလိမ့်မယ်ဒီမှာသူကဒီလိုမျိုးလေးဖြစ်နေလိမ့်မယ် default အနေနဲ့ဟုတ်ပြီနော်ဒါကျွန်တော်လောက်ထားလို့အခုနောက်လို့ပြနေအဲ့လိုပေါ်နေတယ်ဆိုရင်သူ့ကိုအရင်ဆုံး stop လုပ်လိုက်မယ် stop လုပ်ပြီးတော့ဒီကောင်ကို disable ပြောင်းလိုက်မယ်ပြီးသွားပြီဆိုရင် apply okay နေလိုက်မယ်ဆိုရင် window update ကြီးကလုံးဝပိတ်သွားပြီဘယ်တော့မှ window update မတက်တော့ဘူးတကယ်လို့ကျွန်တော်တို့က window 10ကနေနောက်ထပ် window အသစ်တစ်ခုထွက်လာလို့အဲ့ဒီ window update လိုချင်တယ်ပေါ့အဲ့လိုအခါမျိုးဆိုရင်ပြန်ဖွင့်နေတယ်ဆိုရင်เนาะဒီကောင်ကို right click ပြန်ထောက် propertyဒီကောင်ကို automatic လုပ်လိုက်လို့ရတယ်ဒါမှမဟုတ် manual လုပ်လို့ရတယ် automatic လုပ်ပြီးတော့ဒါဆိုသူပွင့်သွားလိမ့်မယ် manual ဆိုရင်တော့ sorry ဒီနားနေသူ step ပြန်နှိပ်ပေးလိုက်မယ် step နှိပ်ပေးလိုက်ဒါဆိုရင်သူပြန်စသွားလိမ့်မယ်ဟုတ်ပြီနော်ဒါဆိုအခုကျွန်တော်ဒီကောင်လေးကို disable လုပ်လိုက်ပါမယ်ဒါဆိုရင် window update error မရှိတော့ဘူး okay ဒါလို့ကျွန်တော်ကဒီ step တွေကိုကျွန်တော်လုပ်ထားတယ်တပူသက်တော့ကျွန်တော်ကွန်ပျူတာကိုသုံးတဲ့အခါမှာ virus လုံးဝမထိအောင် website တွေကိုကျွန်တော်တည်တည်ချာချာစစ်ဆေးပြီးမှဝင်တယ်ထွက်တယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်က virus မထိုက်ဘဲနဲ့တည်တည်ချာချာသုံးလို့ရတယ်ဟုတ်ပြီနော်ဒါကျွန်တော်ပြောပြပေးတဲ့ step လေးတွေကို follow လုပ်ပြီးတော့ like ပြီးတော့သုံးကြည့်ပါ
ဟုတ်ကဲ့နော်အဲ့ဒီကောင်လေးတွေတတိထားရဲ့အစိပ်ပြေသွားမှာပါ